ချင်းပြည်နယ်ဟာခါမြို့အိမ်မက်တော်ရသစ္စာအောင်မြေကုန်းတော်ဇေတဝန်တော်ရစာတင်တိုက်အတွင်းတနင်္ဂနွေနေ့တိုင်းသင်ကြားပို့ချပေးနေတဲ့ပဋိစ္စသမုပ္ပါတရားသင်တန်းတယောက်ကြီးညိုလေ့လာသင်ယူကြတဲ့ယောဂီသူတော်စင်အပေါင်းတို့ကိုဒီတစ်ပတ်တနင်္ဂနွေမှာတော့ဖြစ်ပျက်မြင်ဖြစ်ပျက်မုန်းဖြစ်ပျက်ဆုံးဆိုတဲ့တရားကောင်းစဉ်နဲ့ဟောကြားပို့ချပေးမှာဖြစ်ပါတယ်အရင်တစ်ပတ်ကယောဂီသူတော်စင်တို့ကိုခန္ဓာ၅ပါးပေါ်တိုင်းသိအောင်လုပ်တာသက္ကာယဒိဋ္ဌိပြုတ်ကြောင်းခန္ဓာ၅ပါးပြက်တိုင်းသိနေတာသတ္တရဒိဋ္ဌိပြုတ်ကြောင်းအသေးစိတ်တင်ပြဟောပြောခဲ့တယ်သက္ကာယဒိဋ္ဌိနဲ့သတ္တရဒိဋ္ဌိဟာအရေးကြီးတဲ့တရားသိရမယ့်တရားပေသနိုင်ရမယ့်တရားမက်ဖို့တားတတ်တဲ့တရားဆိုတာကိုလည်းပြောပြခဲ့တယ်ဒိဋ္ဌိတန်လန်းကြီးနဲ့အနိစ္စဒုက္ခအနတ္တရှုနေလို့လဲနိဗ္ဗာန်မရောက်နိုင်ဘူးဒိဋ္ဌိပြုတ်အောင်ဖြုတ်နိုင်မှပုဂ္ဂိုလ်တ attva စိတ်သုံးပြီးခန္ဓာ၅ပါးကိုခန္ဓာ၅ပါးလို့သိတဲ့သုံးညတဆိုင်မှမိမိတို့လိုချင်တဲ့နိဗ္ဗာန်ပန်းတိုင်ကိုရောက်လိမ့်မယ်ဆိုတာကိုလည်းပြီးခဲ့တဲ့အပတ်စဉ်ကပြောပြခဲ့ပြီးပြီဒါကြောင့်အဖြစ်မြင်ရင်သက္ကာယဒိဋ္ဌိပြုတ်တယ်အပြက်ကိုမြင်ရင်သတ္တရဒိဋ္ဌိပြုတ်တယ်ဆိုတာကိုလည်းယောဂီတို့သိခဲ့ပြီးပြီဒါကြောင့်အလုတ်ခွင်အလုတ်စခန်းစိတ်ဓာနုပဒနာတတိပဋ္ဌာန်ကိုမြင်စိတ်ကလေးကစားပြီးရှုပုံရှုနည်းမြင်တဲ့စိတ်ကလေးကမြင်မှုပုဂ္ဂိုလ်တ attva ကမြင်တာမဟုတ်မှုမြင်စိတ်ကမြင်တာလို့သိရင်သက္ကာယပြုတ်တယ်မြင်စိတ်ကလေးကလည်းမြင်ပြီးတဲ့အခါမှာပြတ်သွားတာပဲအပြတ်တရားကိုမြင်တော့သတ္တရဒိဋ္ဌိအကြောင်းကိုလည်းသတ္တရဒိဋ္ဌိအပြက်ကိုမြင်လို့ပြုတ်ရတဲ့အကြောင်းယောဂီတို့ကိုကြာကြာနာနာရှင်းလင်းပြသပို့ချပေးခဲ့တယ်စိတ်ဓာနုပဒနာတတိပဋ္ဌာန်ရှုရမယ့်စိတ်တွေကလည်းအပြင်ဘက်မှာဖြစ်တဲ့အပြင်ဧည့်သည်စိတ်6မျိုးအတွင်းမှာဖြစ်တဲ့အတွင်းဧည့်သည်စိတ်3မျိုးခွဲခြားပြခဲ့တယ်ဒါတွင်မဟုတ်ဘဲအိမ်သည်စိတ်2ခုကိုပါဗဟုမှန်တိုင်ထားဖို့ဝင်လေထွက်လေကိုပရဏထားရှုဖို့ယောဂီတို့ကိုပြောပြခဲ့တယ်အပြင်ဧည့်သည်စိတ်6မျိုးအတွင်းဧည့်သည်စိတ်3မျိုးအိမ်သည်စိတ်2မျိုးပေါင်းလိုက်ရင်စိတ်17မျိုးလုံးတစ်ပြိုင်တည်းမဖြစ်ဘူးတစ်ခုပဲဖြစ်တယ်အဲ့ဒီပေါ်လာတဲ့တစ်ခုကိုပဲမိမိရရရှုဖို့ယောဂီတို့အရင်တစ်ပတ်ကသိရှိနားလည်ခဲ့တယ်
ဒါကြောင့်စိတ်17မျိုးတပြိုင်တည်းမဖြစ်ဘူးတစ်မျိုးသာဖြစ်လိမ့်မယ်ဒါကိုပဲဧကောဓမောပေါ်လာတဲ့တစ်မျိုးကိုပဲလက်မလွတ်တမ်းရှုဖို့ဧကောဓမောဘိက္ခဝေတစ်ခုပေါ်တစ်ခုရှုဖို့ယောဂီတို့ကိုပြီးခဲ့တဲ့တစ်ပတ်ကဟောပြောခဲ့တယ်ဒါကြောင့်သုံးညတတရားကိုနာနှလုံးသွင်းမှန်အောင်ကြိုးစားအကြံကောင်းဉာဏ်ကောင်းတွေရအောင်လဲဆက်လက်အားထုတ်ကြဖို့လို့အဖြစ်မြင်ရင်တက္ကာယပြုတ်တယ်အပြည့်မြင်ရင်တတ္တတပြုတ်တယ်ဆိုတဲ့အကြောင်းထက်ခါယောဂီတို့နားလည်အောင်ဟောပြောခဲ့တယ်မျက်လုံးနဲ့မြင်စိတ်ပေါ်တယ်ပြီးတော့ဖြတ်ခနဲဆိုသူပြက်သွားတယ်ဖြစ်ပြီးပြက်တယ်ဖြစ်ပြက်ဆိုတဲ့သဘောကိုပေါ်လွင်အောင်ပြောခဲ့တယ်ပြက်တာကိုခန္ဓာတွေကသိအောင်မဲ့နဲ့ကြိုးစားရမယ်ပြက်သွားတာကိုခန္ဓာကိုယ်တွေကသိလိုက်တာမဲ့ပဲဒါကြောင့်ဖြစ်ပြက်မလွတ်အောင်ဝိပဿနာရှုပါလို့ယောဂီတို့ကိုဟောပြောပူချခဲ့တယ်အပြည့်နဲ့မဲ့ကြိုက်အောင်ကြိုးစားဖို့တိုက်တွန်းခဲ့တယ်ဒါကြောင့်ယောဂီတို့ဖြစ်ပြက်ကိုသိအောင်ကြိုးစားအပြည့်နဲ့မဲ့ကြိုက်အောင်ကြိုးစားပြက်သွားတာလေးကိုသိလိုက်တာမဲ့ပဲအဲ့ဒီမဲ့ဟာတက္ကာယကိုလည်းဖြုတ်နိုင်သတ္တရဒိဋ္ဌိကိုလည်းဖြုတ်ပေးနိုင်တဲ့မဲ့ပဲအပေလေးပါးသွားမဲ့လမ်းကြောင်းကိုလည်းတားပေးနိုင်တာမဲ့ပါပဲဒါကြောင့်သိအောင်ကြိုးစားဖို့ယောဂီတို့ကိုတိုက်တွန်းခဲ့ပါတယ်ဒီတစ်ပတ်မှာတော့ဝမ်းသာတဲ့စိတ်ကလေးကလည်းဖြစ်ပြက်ပဲဆိုတာကိုသိအောင်ကြိုးစားပါနောက်ကမဲ့လိုက်နိုင်အောင်ကြိုးစားပါဝမ်းသာတဲ့စိတ်ကလေးကလည်းတခဏဖြစ်ပြီးရင်ပြက်သွားတယ်ခန္ဓာကသိအောင်ကြိုးစားလိုက်တော့မဲ့လိုက်ပေးတာဖြစ်တာပေါ့ရှေးကဖြစ်ပြဲနောက်ကမဲ့ရှေးကဝမ်းသာတဲ့စိတ်ကလေးချုပ်လိုက်တာနဲ့ဝမ်းသာတဲ့စိတ်ဝမ်းသာတဲ့ဓမ္မလေးကိုသိတဲ့မဲ့လိုက်ပေးလိုက်ရတာပေါ့ဖြစ်ပြတဲ့မဲ့ကြိုက်သွားတဲ့အခါမှာယောဂီတို့ကိလေသာတွေအကြာမညတ်တော့ဘူးကိလေသာကြာမညတ်အောင်အဲ့ဒီမက်ကလေးကသိအောင်ကြိုးစားပေးရတာပါပဲမြင်တဲ့စိတ်ကကျေးဇူးပြုထားခဲ့တဲ့ဝမ်းသာတဲ့စိတ်ကလေးပေါ်လာတယ်မြင်တဲ့စိတ်ကလေးကပြက်သွားတယ်ပြက်သွားတဲ့အခါမှာအကြောင်းအကျိုးဆက်ပြီးထားခဲ့ပြန်တော့အကြောင်းအကျိုးဆက်ဝမ်းသာတဲ့စိတ်ကလေးပေါ်လာတာပေါ့မြင်တဲ့စိတ်ကလေးဟာဝမ်းသာတဲ့စိတ်မြင်တဲ့စိတ်ကလေးပြက်သွားတဲ့အခါမှာအကြောင်းအကျိုးတွေဆက်ပြီးဝမ်းသာတဲ့စိတ်ကလေးဖြစ်ပေါ်ခဲ့တယ်မြင်တာကနေပြီးတော့ဝမ်းသာတဲ့စိတ်ကလေးအကြောင်းအကျိုးဆက်ဖြစ်ခဲ့တယ်ဒါကြောင့်အကြောင်းအကျိုးဆက်နေတာပဲလို့သိလိုက်ရင်ပဲဥစ္စေတဒိဋ္ဌိစင်ပါတယ်အကြောင်းအကျိုးဆက်တာကိုသိတယ်အကြောင်းအကျိုးဆက်တာကိုသိတော့ဥစ္စေတဒိဋ္ဌိစင်တယ်ဆိုတဲ့အကြောင်းယောဂီတို့သဘောကျပါ
စိတ်ကလေးဖြစ်ပြီးပြတ်သွားတယ်စိတ်ကလေးဖြစ်ပြီးတော့ပြတ်သွားပြီမြင်တဲ့အရာဝတ္ထုကနေမြင်စိတ်ကလေးကနေအကြောင်းအကျိုးတွေဆက်ပေးလိုက်တယ်ပြီးတော့မြင်မှုကလေးဟာပြတ်သွားတယ်ပြတ်ပေမဲ့လည်းအကြောင်းအကျိုးဆက်ထားမှုကြောင့်ဝမ်းသာတဲ့စိတ်ကလေးဖြစ်ပေါ်လာတယ်သိလိုက်တဲ့အခါအဖြစ်အပျက်မြင်လိုက်တဲ့အခါသက္ကာယဒိဋ္ဌိပြုတ်သွားတယ်ခိုင်တယ်မြဲတယ်ဆိုတဲ့သဘောတရားတွေပဲရှိမလဲအပျက်ကိုမြင်လိုက်တော့တတ္တဒဒိဋ္ဌိပြုတ်တယ်အကြောင်းနဲ့အကျိုးဟာဆက်ဆက်နေတာပဲလို့သိလိုက်တော့ဥစ္စေဒဒိဋ္ဌိပြုတ်သွားတယ်ဒါဟာမြင်စိတ်ကလေးမှာဖြစ်ပြမြင်လိုက်တာပဲမြင်စိတ်ကလေးတစ်ခုကြောင့်ဖြစ်ပြမြင်လိုက်တာနဲ့ဒိဋ္ဌိဘယ်နှမျိုးပြုတ်တယ်လဲလို့ယောဂီတို့ကိုမေးရင်၃မျိုးပြုတ်သွားတယ်လို့သဘောကျပါစို့ပုဂ္ဂိုလ်တ attva မဆက်တော့ဘူးဒိဋ္ဌိပြုတ်တဲ့ကပုဂ္ဂိုလ်တ attva မရှိတော့ဘူးပုဂ္ဂိုလ်တ attva ဆက်နွယ်တာမရှိတော့ဘူးပုဂ္ဂိုလ်တ attva မဆက်စိတ်သုံးသွားတာကိုပဲသုံးညတပါပဲယောဂီတို့ဒီလိုသုံးညတတရားနာမှနိဗ္ဗာန်သွားလမ်းပြမြေပုံကိုယောဂီတို့လက်ထဲမှာလက်ဝဲပိုင်ပိုင်ရရှိပါလိမ့်မယ်ဒါကြောင့်မလန်းကလေးပေါ်လာတဲ့အခါမှာနိဗ္ဗာန်သွားမဲ့မြေပုံမလန်းကလေးပေါ်လာတော့ယောဂီတို့အင်မတန်ချင်းမြောင်းတဲ့ငါးပေလမ်းကနေရှစ်ပေလမ်းကိုကူးလာတာပေါ့မဂင်လောကီမဂင်၅ပါးဆိုတဲ့လမ်းကနေလောကုတ္တရာမဂင်၈ပါးလမ်းကိုကူးလာတာပေါ့ငါးပေလမ်းဆိုတဲ့အင်မတန်ချင်းမြောင်းတဲ့လမ်းကလေးကရှစ်ပေလမ်းကိုတက်လာတဲ့ရှစ်ပေမဂင်လမ်းကြီးဟာယောဂီတို့အတွက်ဖြောင်းဖြောင်းတန်းတန်းသွားရမယ့်လမ်းမတော်ကြီးပဲဒီမဂင်လမ်းကသွားမှလေနိဗ္ဗာန်ကိုရောက်မယ်လေနိဗ္ဗာန်ကိုရောက်ချင်တဲ့ယောဂီသူတော်စင်တွေအားလုံးဒီမဂင်လမ်းကိုမသွားပဲမနေလို့မရပါဘူးမဂင်လမ်းကိုမတွေ့တဲ့ပုဂ္ဂိုလ်ဟာရှစ်ပေလမ်းကိုမတွေ့နိုင်ဘူးမဂင်၅ပါးဆိုတဲ့လမ်းကိုတွေ့မှရှစ်ပေမဂင်လမ်းကိုတွေ့ပါလိမ့်မယ်ဒါကြောင့်၅ပေမဂင်လမ်းကိုကြိုးစားထိုမှတဆင့်တက်ပြီးတော့ရှစ်ပေမဂင်လမ်းပေါ်မှာရှောက်လန်းရမယ်ရှစ်ပေလမ်းကိုမတွေ့တဲ့ပုဂ္ဂိုလ်ဟာလည်းနိဗ္ဗာန်ဆိုတဲ့ငြိမ်းရာသိမ်းရာနေရာဌာနကိုဘယ်လိုမှမမြင်မရောက်နိုင်ဘူးနိဗ္ဗာန်သွားခြင်းရဲ့နိဗ္ဗာန်ရောက်ခြင်းရဲ့သုံးညတစိုက်တဲ့ငါးပေလမ်းကနေသွားကြရမယ်တဖြည်းဖြည်းနဲ့ကျယ်ဝန်းတဲ့ရှစ်ပေမဂင်လမ်းကြီးပေါ်ကိုတက်ရောက်ကြရမယ်ဒါကြောင့်ယောဂီသူတော်စင်တို့
ဋ္ဌိ၃မျိုးယောဂီတို့တရံမှာခံနေရင်တော့ဝိပဿနာပွားဖို့မဖြစ်ပါဘူးဒိဋ္ဌိ၃မျိုးဟာခံနေတန်းလန်းတဲ့ဝိပဿနာပွားနေရင်လဲလိုချင်တဲ့ဘန်းတိုင်မရောက်ပါဘူးဒါကြောင့်ဒိဋ္ဌိ၃မျိုးထက်ကြောက်စရာကောင်းတာမရှိဘူးယောဂီတို့အဲ့ဒီဒိဋ္ဌိ၃မျိုးကိုပြုတ်အောင်ဖြုတ်နိုင်ဖို့ကတော့ယောဂီတို့ကိုယ်အလုပ်ကိုလုပ်ကြရမယ်ဟောပြောပြသတဲ့ပို့ချချက်တွေကိုနားလည်သဘောပေါက်အောင်ကြိုးစားရမယ်စာပဋိစ္စသမုပ္ပါဒ်ထက်ခန္ဓာပရိစ္ဆသမုပ္ပါဒ်ကိုသိအောင်ကြိုးစားရမယ်ယောဂီတို့ခန္ဓာကပြတဲ့ခန္ဓာပရိစ္ဆသမုပ္ပါဒ်ကြီးကိုသဘောတရားတွေနဲ့တွဲဖက်ပြီးတော့နားလည်အောင်ကြိုးစားဗုဒ္ဓဘုရားဟောတဲ့တရားလမ်းစဉ်တွေအောက်မှာအလုတ်ကိုအလုတ်နဲ့တူအောင်ကျင့်ကြံအားထုတ်ကြမယ်ဆိုရင်သုံးညတတရားကိုလည်းနာခွင့်ရပြီနှလုံးသွင်းမှန်အောင်လည်းကြိုးစားနိုင်ပြီအမြင်မှန်အကြံကောင်းတွေကိုလည်းရပြီဖြစ်ပျက်ကိုလည်းမြင်တတ်ပြီတက္ကာယဒိဋ္ဌိတတ္တရဒိဋ္ဌိလည်းဖြုတ်နိုင်ပြီအကြောင်းအကျိုးဆက်ဆက်နေပါလားဆိုတာကိုသိတဲ့ဥစ္စေရဒိဋ္ဌိကိုလည်းမိမိတို့ဆင်အောင်ထားနိုင်ပြီဆိုရင်တော့ဒီဒိဋ္ဌိ၃မျိုးဟာဝိပဿနာအားထုတ်မဲ့မလန်းပေါ်တက်မဲ့ပုဂ္ဂိုလ်အတွက်ဒိဋ္ဌိကတားဆီးနေတယ်ဒိဋ္ဌိ၃မျိုးဟာအင်မတန်ကြောက်စရာကောင်းပါလားဒါကြောင့်ယောဂီတို့ဖြစ်ပြမြင်လိုက်သေးကတက္ကာယပြုတ်သွားပြီတတ္တရလည်းပြုတ်သွားပြီပြတ်သွားတာကသူ့အကြောင်းအကျိုးစကလေးပြတ်တော့ပြတ်သွားပါရဲ့သူရဲ့အကျိုးစကလေးထားခဲ့ပါလားသိလိုက်တဲ့အတွက်ပြတ်သွားတဲ့တရားဟာဘာမှအကြောင်းအကျိုးမရှိတော့ဘူးလို့ယောဂီတို့မယူဆမိတော့ဘူးအကြောင်းအကျိုးမရှိဘူးလို့မယူဆမိလိုက်တာကကိုပဲယောဂီတို့အမှန်တရားကိုသိတာပဲပဋိစ္စသမုပ္ပါဒ်ဆိုတာအကြောင်းအကျိုးဆက်နေတာယောဂီတို့ကပြတ်သွားတဲ့တရားဘာမှအကြောင်းအကျိုးမရှိဘူးလို့ယူဆမိမှားရင်တော့ဒိဋ္ဌိကြီးနေလိမ့်မယ်ပဋိစ္စသမုပ္ပါဒ်အကြောင်းအကျိုးရှိတယ်အကြောင်းအကျိုးကိုထောက်ပြတယ်ဒါကြောင့်ပြတ်သွားတဲ့တရားဟာလေအကြောင်းအကျိုးပါလားအကြောင်းအကျိုးဆက်ထားခဲ့သေးတာပဲလို့ယောဂီတို့သိလိုက်ရင်ဖြင့်တက္ကာယလည်းပြုတ်တတ္တရလည်းပြုတ်ဥစ္စေရဒိဋ္ဌိလည်းပြုတ်သွားပြီဆိုတာယောဂီတို့သဘောကျနှစ်ချက်ရမယ်ဖြစ်ပြမြင်တဲ့ပုဂ္ဂိုလ်သုံးညတဆိုတဲ့တရားကိုဝိပဿနာရှုပွားရမယ်ပုဂ္ဂိုလ်တ attva ငါသူတစ်ပါးထင်မြင်မှုတွေမရှိပဲခန္ဓာ၅ပါးရဲ့အရှိအမှန်အဖြစ်အပျက်ကိုသိတဲ့သုံးညတတရားကို
ဝိပဿနာပွားလိုက်တဲ့အခါမှာခုနပြောခဲ့တဲ့လမ်းချင်း၅ပေလမ်းရောက်ပြီးတော့၈ပေလမ်းပေါ်ကိုတက်နေပြီဆိုတာယောဂီတို့သဘောပေါက်ရမယ်၅ပေလမ်းကိုရောက်မှတော့၈ပေလမ်းဆိုတာမဝေးတော့ဘူးပေါ့ဆက်လက်ကြိုးစားအားထုတ်ရင်ရောက်နိုင်တာပေါ့၈ပေလမ်းရောက်ပြီဆိုရင်တော့နိဗ္ဗာန်ဆိုတာဘယ်လိုပဲသွားရောက်ပါပြီမျက်လုံးမိတ်သွားလေရောက်ပါပြီဒါကြောင့်၅ပေလမ်းကနေ၈ပေလမ်းကိုတက်နိုင်အောင်ကြိုးစားကြပါလောကီမဂ်ခင်၅ပါးကနေလောကုတ္တရာ၈ပါးမဂ်ခင်အလန်းကိုရောက်အောင်ကြိုးစားအားထုတ်ကြပါမြင်စိတ်ကလေးပေါ်လာတော့မြင်မှုလေးကိုအကြောင်းပြုရှုတတ်ပြီးကြားစိတ်ကလေးပေါ်လာတော့လေဖြစ်ပြရှုပါဖြစ်ပြရှုလိုက်တဲ့ကဖြစ်ပြီးပြတ်တာပဲဖြစ်ပြီးပြတ်တာပဲရှုလိုက်ရင်သိတဲ့မက်လာပါတယ်ဖြစ်ပြတဲ့မက်ကြိုက်သွားပါတယ်ယောဂီတို့ဖြစ်ပြတဲ့မက်ကြိုက်သွားရင်ဗာမြန်ကြိုတရားတွေရလိမ့်မလဲဆိုရင်မက်ကဖြစ်ပြမြင်လိုက်တဲ့အတွက်ဖြစ်ပြမြင်ုံတွေမဟုတ်ပါဘူးယောဂီတို့တက္ကာယဝတ္တရာဝဥစ္စေတာဝအကုန်ဖြုတ်ပေးလိုက်တာပါကိလေသာတွေကိုလည်းတတ်ပေးလိုက်တယ်ဆိုရင်မှန်တာပေါ့ဒိဋ္ဌိကိလေသာတွေတတ်လိုက်ပြီဆိုတာသေသေးချာချာသဘောကျပါယောဂီတို့မြင်စိတ်ကလေးရဲ့အပေါ်မှာမြင်စိတ်ဖြစ်ပြရှုကြားစိတ်ကလေးရဲ့အပေါ်မှာကြားစိတ်ဖြစ်ပြရှုနာမ်စိတ်ကလေးရဲ့အပေါ်မှာနာမ်စိတ်ကလေးပေါ်လာရင်နာမ်စိတ်ဖြစ်ပြရှုစားစိတ်ကလေးပေါ်လာရင်စားစိတ်ဖြစ်ပြရှုမိမိရဲ့ခန္ဓာကိုယ်ပေါ်မှာရတဲ့စိတ်ကလေးပေါ်လာရင်ရရန်တတ်တဲ့စိတ်ဖြစ်ပြရှုမြင်တဲ့အတိုင်းနှံတဲ့အတိုင်းဖြစ်ပြမလွတ်အောင်ရှုသွားဖို့ယောဂီတို့ဒါအရေးကြီးတယ်ကောင်းစိတ်ကလေးပေါ်လာရင်ကောင်းစိတ်ကလေးကိုရှုကောင်းစိတ်ကလည်းဖြစ်ပြပါပဲရှုတာကတော့မဲ့ပဲတီအောင်ကြိုးစားပြီးရှုတာမဲ့ပဲဝမ်းသာတဲ့စိတ်ကလေးပေါ်လာရင်ဝမ်းသာတဲ့စိတ်ကလေးလည်းဖြစ်ပြရှုရမှာပေါ့ဝမ်းနေတဲ့စိတ်ကလေးပေါ်လာရင်လည်းဝမ်းနေတဲ့စိတ်ကလေးကိုဖြစ်ပြရှုရမှာပေါ့ဝမ်းနေတဲ့စိတ်ပေါ်ရကွဆိုပြီးရင်တုမနာတော့ဖြစ်မနေပါနဲ့တကယ်တော့ဝိပဿနာနာနာရှုရပါလိမ့်မယ်အကယ်၍အပြင်ဧည့်သည်စိတ်6ယောက်လည်းမရှိဘူးအတွင်းဧည့်သည်စိတ်3ယောက်လည်းမရှိဘူးဆိုရင်ဝင်လေထွက်လေဝင်လေထွက်လေကိုပဲလေကိုထုတ်တဲ့စိတ်လေကိုရှုသွင်းတဲ့စိတ်ဒီအိမ်တဲ့စိတ်နှစ်ခုလှည့်ပြီးတော့ရှုနေရမယ်ဒါကြောင့်အပြင်ဧည့်သည်စိတ်6ခုလည်းမရှိဘူးအတွင်းဧည့်သည်စိတ်3ခုလည်းမရှိဘူးပေါ့မရှိရင်ဒီတိုင်းမနေပါနဲ့ဝင်လေထွက်လေဆိုတဲ့အိမ်သည်စိတ်နှစ်ခုကိုပဲဘဝမှန်တိုင်းထားပြီးတော့လှည့်ပြီးတော့ရှုနေရမယ်
ဒီလိုရှုနေရင်အားချိန်ပဲရှိမလဲအားလက်ခွင့်မရဘူးပေါ့မရတဲ့အခါမှာမိမိရဲ့တရံမှာတက္ကာယဒိဋ္ဌိပြုတ်နေပြီဒါကြောင့်ပေါ်ရာကိုယောဂီရှုနေမယ်ဆိုရင်ဖြင့်ရှေကသုံးညတနောက်ကမကရှေကသုံးညတနောက်ကမကရှေကအနေစာနောက်ကမကရှေကဒုက္ခနောက်ကမကရှေကအနတ္တနောက်ကမကရှေကဒုက္ခသစ္စာနောက်ကမကသစ္စာပါယောဂီတို့ဒါကြောင့်မက္ခုရဖို့အလုတ်ကသုံးညတကကျေစုပြုရမှာပါလားဆိုတာယောဂီတို့သဘောပေါက်ပါသုံးညတတရားကိုမနာဘဲနဲ့ဒီလိုတရားရှုမှတ်မှုဆိုတာမဖြစ်နိုင်ပါဘူးသုံးညတကကျေစုပြုမှရမယ်သုံးညတတရားနာမှရမယ်သုံးညတဓမ္မကိုအမှန်တိုင်းသိမှရပါလိမ့်မယ်ယောဂီတို့မရပါလေဆိုတာသုံးညတပါပဲသုံးညတကျေစုမပြုတ်ဝဲနဲ့ဘယ်လိုမှမဲ့ကိုမရနိုင်ပါဘူးဒါကြောင့်အပြင်ဧည့်သည်ဘယ်နှယောက်လဲဆိုရင်6ယောက်အတွင်းဧည့်သည်စိတ်ဘယ်နှခုလဲဆိုရင်3ခုအိမ်သည်စိတ်ဆိုတာ2ခုလို့အလုံးစိတ်17မျိုးကိုယောဂီတို့သဘောပေါက်ပါ17မျိုးရှိတော်လဲဖြစ်လာတဲ့အခါမှာ2မျိုးပေါင်းပြီးလည်းမဖြစ်ပါဘူး17မျိုးလုံးလည်းအကုန်မဖြစ်ပါဘူးတစ်မျိုးတွေပဲဖြစ်ပါလိမ့်မယ်တစ်မျိုးတွေပဲပေါ်လာပါလိမ့်မယ်ယောဂီတို့အဲ့ဒီတစ်မျိုးကိုဖြစ်ပြဲရှုရမယ်နောက်ကဝိပဿနာမဲ့လိုက်နိုင်အောင်ကြိုးစားရမယ်မြင်တာလေးကိုဖြစ်ပြရှုလိုက်ပါဖြစ်ပြရှုလိုက်တော့မြင်တာကဖြစ်ပြအနေစာနောက်ရှုတာကမကဖြစ်ပြအနေစာရှုတာကမကဖြစ်ပြနဲ့မကဤသွားအောင်ယောဂီတို့ကြိုးစားအားထုတ်ကြပါစို့ဒီနေရာမှာဥပမာတစ်ခုပြလို့တာကပင့်ကူဥပမာတဲ့ယောဂီတို့မှတ်ပါပင့်ကူဥပမာဆိုတဲ့အတိုင်းလှုပ်ရာကိုလိုက်လှုပ်ရာမရှိရင်အလယ်မှာပြန်ထိုင်ဒါကြောင့်အပြင်ဧည့်သည်ရှုလိုက်အပြင်ဧည့်သည်မရှိရင်ကိုယ်ခန္ဓာကိုယ်တွေကအတွင်းဧည့်သည်ကိုရှုလိုက်အပြင်ဧည့်သည်လည်းမရှိဘူးအတွင်းဧည့်သည်လည်းမရှိဘူးရှုစရာမရှိရင်
အလေဖြစ်တဲ့အိမ်သည်စိတ်ဖြစ်တဲ့ဝင်လေထွက်လေကိုရှုလိုက်ဒါကြောင့်အတွင်းဧည့်သည်၃ယောက်အတွင်းဧည့်သည်စိတ်တွေဖြစ်လာရင်ဖြစ်တဲ့နေရာကိုရှုရမယ်အပြင်ဧည့်သည်စိတ်တွေပေါ်လာရင်ပေါ်တာကိုရှုရမယ်ဒါကြောင့်အပြင်ဧည့်သည်စိတ်ရှုလိုက်အပြင်ဧည့်သည်မရှိရင်ကိုယ်ခန္ဓာတွေကအတွင်းကိုပြန်လှည့်ပြီးတော့ရှုလိုက်ပေါ်ရာကိုလိုက်ပြီးတော့ရှုရမယ်လှုပ်ရှားရာကိုလိုက်ပြီးတော့ရှုရမယ်လှုပ်ရှားရာမရှိတော့ဘူးဆိုရင်အလေကိုထိုင်ရမယ်ဒါဆိုရင်အပြင်ရှုလိုက်အတွင်းရှုလိုက်အိမ်သည်စိတ်နှစ်ခုအထိုင်ကိုရှုလိုက်ဒါဆိုရင်ယောဂီတို့ဟာအလုတ်လက်မဲ့မဖြစ်တော့ဘူးအလုတ်ရှိနေတဲ့ယောဂီတို့ဖြစ်သွားပြီအလကားထိုင်နေတဲ့ယောဂီတို့မဟုတ်ပါဘူးအလုတ်နဲ့ထိုင်နေတဲ့ယောဂီတို့ဖြစ်သွားပြီအလုတ်လုံနေတယ်ရှုမှတ်နေတယ်ဆိုတော့အလုတ်ရှိတဲ့ပုဂ္ဂိုလ်ဘာကျေးဇူးများသတုံးဆိုရင်တန်တရာပြတ်ပါတယ်ယောဂီတို့တန်တရာပြတ်တယ်ဆိုတာအလုတ်လုံနေလို့ပေါ့ရှုမှတ်တဲ့အလုတ်ကိုလုံနေလို့ပေါ့အလုတ်လက်မဲ့နေတာမဟုတ်ပါဘူးရှုမှတ်တဲ့အလုတ်ကိုလုံနေကြတာပါဒါကြောင့်ယောဂီတို့ပင်ကူတကောင်ဟာသူသွေရှစ်ထားတဲ့ပင်ကူမြင်ပင်ကူကျိုးတွေမှာအကောင်တစ်ခုလက်မိတယ်မိတဲ့အခါမှာယုံတယ်လှုပ်တယ်လှုပ်တဲ့နေရာကိုပင်ကူကသွားပြီးတော့အသုံးချတယ်သူပင်ကူကျိုးမြင်မှာမတိုးမိဘူးမယုံဘူးမလှုပ်ဘူးဆိုရင်အလေမှာပဲပင်ကူကသူပြန်ထိုင်နေတယ်လှုပ်ပြီးဆိုရင်လှုပ်တဲ့နေရာကိုသွားတယ်အသုံးချတယ်ပြီးရင်အလေမှာပြန်ထိုင်နေတယ်ဒီလိုပဲယောဂီတို့အပြင်ဧည့်သည်စိတ်တစ်ခုခုဖြစ်ရင်ဖြစ်တဲ့နေရာကိုရှုအတွင်းဧည့်သည်စိတ်ဖြစ်ရင်ဖြစ်တဲ့နေရာကိုရှုအတွင်းရောအပြင်ကိုလှည့်ရှုစရာမရှိဘူးဆိုရင်ဝင်လေထွက်လေဆိုတဲ့အိမ်သည်စိတ်ဆိုတဲ့အလယ်မှာပြန်ထိုင်ပြီးရှုရမှာပေါ့ဒါဆိုရင်အမြဲအလုံးလုံးနေတဲ့အတွက်အလုံးလက်မဲ့မဖြစ်တော့ဘူးအလုံးလုံးနေတဲ့အတွက်တန်တရာပြတ်တာပေါ့ဘယ်လိုကျေးဇူးတရားတွေရတယ်လဲဆိုရင်ယောဂီတို့သဘောပေါက်အောင်မှတ်လိုက်ပါမြင်တဲ့စိတ်ကလေးဖြစ်ပြဲအဲ့ဒီလိုဖြစ်ပြမရှုမိဘူးဆိုရင်မရှုမိတဲ့ယောဂီဟာလိုချင်တာလာလိမ့်မယ်လိုချင်တယ်ဆိုတာတဏှာပါပဲလိုချင်တယ်တဏှာဝင်လာပြီဒါတွေမကဘူးဆွဲလန်းတယ်ဆိုတာပါလာတယ်ဆွဲလန်းတယ်ဆိုတာဥပါဒံပဲဒါရင်ဘယ်ကမလဲပြုလုပ်တယ်အာထုတ်တယ်ပါလာတာပေါ့အဲ့ဒါဟာကံပဲဒါကြောင့်လူချင်းတယ်ဆွဲလန်းတယ်အာထုတ်တယ်ပြုလုပ်တယ်တဏှာဥပါဒံကံဆိုတာဖြစ်လာပြီတဏှာဥပါဒံကံဆိုတာဖြစ်လာတော့
Anaga Boama Sadi Bo Sadi Suraha Sara Marana Josedi Palabjane Dajo Miene Mien Ziklego Pibyada Shulai Mesoye Shivainga Deity Builde Musically the Kuye Boma Pie Tagaya Deity Builde Pie Tadata Deity Builde A Jow a Jew Sabala Luti Osira Deity Builde Dajo Shivainga Deity Builde Sure A Judiago Yahnine Now Banga Rotandra Piatabo Dajo Tia on Josa Pibia Mien Pibia Tia on Josa Piedwarago Tira Magave Eri Magaye Aloha Shivainga Didi Pude Now Banga Dandrago Piade Sura Yogi wrote the Bocha Nichai Chavazo Magaye Me Aloha Pisoban Deity Gili da Rigole Psasida Le Dube Anaga Dandraji Machin Lea Dandrago Psabira Le Mepabe Dajo a Pedome Tiarile Navy Dandrama now John Wille Ebibo Erilo Kaunju Rigo P. Swan Nainaha Mimiro Shuma Champion Delight Magan Lopabe Erilo Delight Maga Magan Deity Wille Mapiana no Mara Wille Mashiro Pisoban Deity Wiggins and Dore at wet A pay Dozia Le Mashiro Dajo Magan Pibie Shulide at wet Nauga Pibola me Dana Ubara Canwile Lazia Mashiro Bubo Shivainga Deity go that day now Banga Dandrago Pialite Yogi Ruboa Tambo Shidwabi Yogi Ruboa Tipio Dwabi Yogi Ruboa Boa now Doshao Kondwabi Dandra Suraha Yogi Ru Chinle Dabare Eri Dandraji go Pialaita Dukha Desago Pialaita Babe Dukha Desa Machine Dukha Rite Biro Yogi Ru Dukha Nyebare Say Sadakuha Sadaku long needed Matin like Bane The cool way low needed Yogi Ru the Boba Eri say Sadaku Rega The cool way by 99 Suicide Shuma Loloba The cool low dago A load with Mia, look Manila Bane Yogi Ru Di the cool lego ma Malone Naimu, swim again Naimu, so ye know Yogi Roye Boaha, Ematan A shonji shondwa me Say the cool lego me on pan biro lemelo bazine Said the cool on Mamijan Nibazi, the cool me and Yogi Roboa Dambu Shibabi The cool lego ma Mamibu, the cool lego ma Mashu Naimu, so ye know
ယောဂီတို့ရဲ့ဘဝဟာဘာဆိုဘာမှမသိတဲ့အဝိဇ္ဇာဖြစ်နေပြီဘာမှမသိတဲ့အဝိဇ္ဇာဖြစ်နေမှတော့မိမိတို့သင်ခဲ့တဲ့ပဋိစ္စသမုပ္ပါအနုလုံပါဠိထဲမှာခိုင်လုံစွာထောက်ပြထားတယ်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယဝိညာဏပစ္စယဆိုတာပဋိသန္ဓေကိုခေါ်ပါတယ်ပဋိသန္ဓေရောက်သွားပြီဆိုတော့အပေပဋိသန္ဓေဝိညာဉ်သန္တရာလေတဲ့နတ်ရွာသူဂတိပဋိသန္ဓေဝိညာဉ်အပေပဋိသန္ဓေဝိညာဉ်နတ်ရွာသူဂတိပဋိသန္ဓေဝိညာဉ်ဘာဝိညာဉ်ပဲဖြစ်ဖြစ်ယောဂီတို့ဝိညာဉ်ဆိုတာဇာတိပဲဝိညာဉ်ဆိုတာဇာတိလို့မှတ်လိုက်ပါယောဂီတို့ဇာတိဆိုတာကတော့ဖယားဟောတဲ့တရားအတိုင်းခိုင်လုံစွာပြရမယ်ဆိုရင်ဇာတိပိဒုက္ခသစ္စာယောဂီတို့ပြတ်မှတ်ပါဇာတိပိဒုက္ခသစ္စာပါလားဆိုတာသဘောကျနှစ်ချိုက်ပါစေဇာတိရတာဟာဒုက္ခရတာပါပဲမိမိရထားတဲ့ဇာတိဘဝကြီးကိုသစ္စာဖွင့်လိုက်ရင်ဒုက္ခသစ္စာပါပဲယောဂီတို့ဒါဟာဘေယစမသိမှုအဝိဇ္ဇာကစတာပါမသိမှုအဝိဇ္ဇာတရားကြောင့်သင်္ခါရပြုလုပ်မှုတွေကနေဝိညာဉ်ပဋိသန္ဓေဖြစ်လာတာဖြစ်တယ်ဒါကြောင့်ယောဂီသူတော်စင်တို့အားလုံးဇာတိပိဒုက္ခဇာတိဟာဒုက္ခသစ္စာကြီးရနေပါလားဆိုတာသဘောပေါက်ရင်ဒုက္ခငြိမ်းချောင်းဒုက္ခလွတ်ကြောင်းတရားတွေကိုဆက်လက်ရှုမှတ်အားထုတ်ကြခြင်းဖြင့်ယနေ့အလုတ်စခန်းအလုတ်သဘောရှုမှတ်အားထုတ်မှုကိုအချိန်စေသွားသဖြင့်ခေတ္တအနာယူကြပါအောင်စို့ယောဂီသူတော်စင်အပေါင်းတို့